အားလုံးပဲမင်္ဂလာပါရှင်ဖာရူတာနဲ့ပူတင်ပြုလုပ်ပုံအဆင့်ဆင့်ကိုပြသပေးသွားမှာဖြစ်ပါတယ်ရှင်အဓိကတော့ပူတင်မှာဖာရူတာကတော့ ready made ထုတ်နဲ့ပြုလုပ်ထားပါတယ်ရှင်နွားနို900မီလီလောက်ကိုအိုးထဲတွင်ထည့်ပြီးတော့တဲပါဒါကတော့ဖာရူတာ ready made ထုတ်ဖြစ်ပါတယ်ရှင်ဒီအထုတ်ထဲမှာဖာရူတာထုတ်ရဲ့ဂျယ်လီထုတ်ရဲ့ပါပါတယ်ဂျယ်လီတော့ကျွန်မမသုံးပါဘူးဖာရူတာပဲသုံးပါမယ်နွားနို့ကိုမှုပေးပါနည်းနည်းပူလာပြီဆိုရင်တာကူစီလက်တဆုပ်စာထည့်ပါမကြိုက်ရင်တော့မထည့်လို့ရပါတယ်ကျွန်မတော့ဒီမှာတာကူစီလက်တဆုပ်စာထည့်ပါတယ်တာကူမျက်စိလေးတွေပျောက်ပြီဆိုရင်ဖာရူတာအထုပ်ကိုထည့်လိုက်ပါဘာအချိုးမှထည့်ကြမလို့ပါဘူးဒီဖာရူတာအထုပ်ထဲမှာအချိုးအငံအကုန်လုံးပါပြီးသားဖြစ်ပါတယ်ဒီအဝိုင်းအောင်အချောင်းလေးတွေဣတဲ့အထိတဲရပါမယ်ဒီဖာရူတာလေးကိုခဏခဏမှွေပေးပါဒီအချောင်းလေးတွေအကုန်လုံးဣသွားတဲ့အထိတဲရမှာပါအနံ့ကတော့တော်တော်လေးကိုမှွေပါတယ်ဖာရူတာအနံ့အတိုင်းပါပဲရှင်အိုးတစ်ချက်တစ်ချက်မှွေပေးရင်လည်းပြစ်တယ်ထင်လို့ရှင်နွမ်းတို့ထက်ရောလို့ရပါတယ်ပူတင်အတွက်ပြင်ဆင်ပါမယ်အမုတ်ဘေးအကာသားတစ်ချက်လိုပါတယ်။နွမ်းနို့အနှဲငယ်လိုပါတယ်။ကြက်ဥ၅လုံး။တကြာစာအနှဲငယ်လိုအပ်ပါတယ်ရှင်။ဘလန်ဒါရှိရင်တော့ဘလန်ဒါထဲမှာထည့်ပြီးတော့ချိန်လို့ရပါတယ်။ဘလန်ဒါမရှိဘူးဆိုရင်လည်းလက်နဲ့ပဲချိန်လို့ရပါတယ်။အမောကိုချေတာကျုပ်ထဲပါတမောက်ထပ်မွေးပပြီးရင်တော့နွမ်းနို့အနှဲငယ်ထဲပါနွမ်းနို့ကိုလက်3လုံးလက်4လုံးလောက်ထဲပါခွက်အချိန်နဲ့ဆိုလို့ရှိရင်ကော်ဖီတောက်တဲ့မခွက်နဲ့နှစ်ခွက်လောက်ထဲပါပကံလုံးအသေးမဟုတ်ဘူးနော်မခွက်လောက်ကော်ဖီတောက်တဲ့မခွက်အားလုံးသမအောင်မှွေပါခဏဆောင်မှာနို့ကပေါမုတ်သားလေးတွေလည်းဝင်သွားပြီးတော့မှမှွေပါအချိုးကတော့မိမိကြိုက်နှစ်သက်သလောက်ထည့်လို့ရပါတယ်။အနည်းဆုံးတကြား၅ဆုံးတော့ထည့်ရမှာဖြစ်ပါတယ်။ပြီးရင်စားအနှဲငယ်ထည့်ပါ။ဗန်နီလာရေအနှဲငယ်ထည့်ပါကော်ဖီဆုံးနှစ်ဆုံးစာလောက်ဆိုရပါတယ်စားစရာထဲမှာထည့်တဲ့အရာအဝါရောင်ကိုထည့်ပါမယ်အနှဲငယ်ပါပဲမကြိုက်ရင်တော့မထည့်ပါနဲ့ရပါတယ
ူတင်းပြုတ်လို့မြစ်ခွက်ထဲကိုမှွေထားတဲ့အရေတွေအကုန်လုံးထည့်လိုက်ပါမုံရရဆိုရင်ဒီခွက်နဲ့လက်နှလုံးလောက်ရွရော့ထဲမှာအစင်ပြေပါမယ်အဲဒါဖုတ်တဲ့အခါဖောင်းလာလို့ရှင်အရန်အပြည့်အရှံထည့်ထားရင်ရှန်ကြတတ်ပါတယ်ပြီးရင် clean flin အုပ်ပါမယ် plastic ဒါနဲ့အုပ်လိုက်မယ်ပြီးရင်ရေနွေးစုပြီးသားကိုအိုးထဲမှာထည့်ပါမယ်ရှင်နွေးထည့်တဲ့အခါဒီခွက်ရဲ့အလဲလောက်ထိရအောင်ပဲထည့်ပါမယ်ဘုံမဆွေဒီရှင်နွေးတွေကဒီခွက်ထဲကိုဝင်သွားနိုင်ပါတယ်ဒါကြောင့်မလို့အပေါ်ထိရေအပြည့်အောင်မထည့်ပါနဲ့တဝက်လောက်ဆိုရင်ရပါပြီရှင်အခုလိုရင်တွေကကောင်းကောင်းပွတ်ပွတ်ဆူနေပြီဆိုလို့ရှိရင်တော့ပြန်ပြီးတော့အဖုံးလေးကိုဖုံးပြီးတော့မီးကိုပိတ်ထားပါမီးပိတ်ပြီးတော့ဒီအပူချိန်အတိုင်းပဲဒီရေနွေးငွေနဲ့အပူချိန်အတိုင်းပဲလုံးဝအေးဆက်သွားတဲ့အထိထားပါမယ်အခုဆိုရင်လုံးဝအေးနေပါပြီပူတင်ရမရစမ်းကြည့်ပါမယ်တကယ်လို့မရသေးဘူးဆိုလို့ရှင်ပြန်ပြီးတော့ရေနွေးအခုကမှပြန်ထည့်ပြီးတော့ပြန်ပေါင်းအောင်ပါမယ်အခုစမ်းကြည့်ပါမယ်อีနေပါပြီဘူတင်းသားလေးတွေအကုန်လုံးอีနေပြီအကြက်လည်းညီနေပြီအားဆိုတော့ရပါပြီရှင်လိုအပ်သလိုလှီးလိုက်ပါလှီးပြီးတော့အတုံးလေးတွေကိုမုတ်ပွဲထဲမှာထည့်ပြီးပြင်ပါမယ်အောက်မှာပေါင်မုတ်သားတွေကပ်နေတာပါဒါဆိုရင်ပူတင်းလေးရရှိပါပြီရှင်ဖာရီတာအိုးလေးကလည်းရနေပါပြီရှင်နည်းနည်းပြစ်သွားလို့ကျမနွမ်းလို့နည်းနည်းထပ်ရောထားပါတယ်ဒါတော့ကိုတဲတဲ့ပေါ်မှာမူတည်ပြီးပြစ်သွားရင်နွမ်းလို့ထပ်ထပ်ပြီးရောပြီးလို့ရပါတယ်အချိုးပါထပ်ထည့်စရာမလိုပါဘူးအခုဆိုရင်အနံ့အရသာနဲ့ပြည့်စုံတဲ့ဖာရူတာနဲ့ပူတင်းပြုလုပ်ခြင်းပြီးဆုံးသွားပါပြီဖာရူတာ ready made ထုတ်တယ်တော့အိန္ဒိယဆိုင်မှာဝယ်လို့ရပါတယ်ရှင်မရခဲ့လို့ရှင်လည်းပူတင်းလေးကြီးပဲဖုတ်ပြီးတော့လည်းစားလို့ရပါတယ်ချိုင်းနဲ့သက်မဲ့လို့မျှော်လင့်ပါတယ်ရှင်အခုလိုကြည့်ရှုပေးတာကျေးဇူးအများကြီးတင်ပါတယ်